အားလုံးပဲမင်္ဂလာပါ Mr. Goat Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာ Messenger မှာကျွန်တော်စာရေးစရာမလိုဘဲနဲ့မှအလိုလျောက်စာပြန်လို့ရတဲ့နည်းလေးကိုဒီဗီဒီယိုမှာကျွန်တော်ပြပေးသားမှာဖြစ်ပါတယ်ဒါကဘာလဲဆိုလို့ရှိရင်တော့ဒီ Facebook Messenger ပါเนาะကျွန်တော်ဒီပြန်လည်ကိုယ်စာပို့လာပြီဆိုလို့ရှိရင်ကိုကဆက်ရှင်ပေါ်တော့ကိုစာမပြန်နိုင်ဘူးเนาะအဲ့တော့ကိုရေးချင်တဲ့စာကိုပြန်စေချင်တဲ့စာပေါ့เนาะကိုဘာပြန်ရေးစေချင်လဲပေါ့เนาะအဲ့ဒီပြန်ရေးချင်တဲ့စာကိုကိုကရေးရမလို့ပဲနေမှာအလိုလျောက်ပေါ့နော်သူစာပြန်လို့ရအောင်လုပ်ထားလို့ရတဲ့နေပဲဖြစ်ပါတယ်နော်အဲ့တော့အလုပ်မအားရသူတွေအတွက်ပြီးလို့ရှိရင် online မှာဈေးရောင်းတဲ့သူတွေအတွက်ပေါ့နော်အဲတော်တော်များကဒီနီလန့်ကိုတုံးရတာများတယ်ပေါ့နော်အဲ့တော့အရန်လဲအတုံးဝင်တယ်အရန်လဲအတုံးတက်ပါတယ်နော်အဲ့တော့ကိုကအရန်ကိုလုပ်များတယ်ဆိုလို့ရှိရင်လည်းအခုပြတဲ့နီလန့်တိုင်းပေါ့နော်တကယ်လုပ်ပြီးတော့မှပြန်ပြီးတော့ auto ပေါ့နော်အလိုလျောက်သူများကိုပြန်ပြီးတော့မှကိုရဲ့ပေးတဲ့တွေကိုပြန်ပြီးတော့မှအလိုလျောက်စာပြန်လို့ရပါတယ်နော်ဒါကတော့ဒီ Facebook Messenger တစ်ခုတည်းမဟုတ်ပါဘူးနော်ဒီအခြားဒီ app တွေကြောအသုံးပြုရပါတယ်နော်ဒီ Viber Line အစပါတော့ WhatsApp အများကြီးကျွန်တော်အသုံးပြုရပါတယ်နော်အဲ့တော့ကိုကအလုပ်မအားဘူးဆိုလို့ရှိရင်ဒီ Line တိုင်းပေါ်တော့ငွေတွေအလိုလျောက်စာပြန်လို့ရအောင်ပြထောက်ရပါတယ်နော်ဒါဆိုလို့ရှိရင်ပြလို့ရမယ့် Line လေးကိုကျွန်တော်ဒီပြလို့ပြောင်းတက်ပါနော်အသုံးပြု software လေးကို Play Store တောင်းလို့မှ download ဆက်ပြီးတော့မှဘယ်လိုမျိုးလုပ်ရမလဲဆိုတော့ကျွန်တော်တစ်စင်းရေပေါ့နော်ကြောက်ပြပေးသားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့အသုံးပြုမဲ့ software ကိုလည်းဒီ Play Store တာပြီးတော့မှကြောက်ဒေါင်းလုပ်ဆက်ပါမယ်နော်ကြောက် Play Store ကြောက်သွားလိုက်မယ်ပြီးလို့ရှိရင်တော့ဒီ auto apply ဆိုတော့ကြောက်ရေးထည့်ပေးလိုက်လို့ရှိရင်ဒီမှာ software ရဲ့အများကြီးကျလာပါလိမ့်မယ်နော်အဲ့တော့အဲ့ဒီထဲကနေကိုချက်တဲ့တဲ့ software ကိုကြောက်အသုံးပြုနိုင်ပါတယ်နော်အဲ့တော့အရန်ကိုအသုံးပြုလို့ကောင်းပြီးတော့မှလွယ်လွယ်ကူတဲ့မြင်လဲမြန်ဆန်တာပေါ့နော်အဲ့တဲကျွန်တော်အသုံးပြု software လေးကတော့ဒီ software လေးဖြစ်ပါတယ်နော်ဒါဆိုတော့ကျွန်တော်အမြဲအသုံးပြု software လေးဖြစ်ပါတယ်နော်အရင်ကအသုံးပြုလို့ကောင်းတယ်အသုံးပြုလို့လည်းအဆင်ပြေပါတယ်နော်ကျွန်တော်ပြုလို့ရတယ်အရင်လွယ်ပါတယ်နော်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ install နေပြီးတော့မှကျွန်တော်တို့ဒီ software လေးကို download လုပ်ပေးလိုက်ပါ MB ရတဲ့နည်းပါတယ်နော် MB ကတော့ငါ5.5 ကျော်ကျော်လောက်ပဲရှိပါတယ်နော်ဒါဆိုလို့ရှိရင်ကျွန်တော်ဒီ software လေးကို download ဆက်ပြီးဆိုလို့ရှိရင်ကျွန်တော်ဒီ software လေးကိုကျွန်တော်ဝင်စားပေးလိုက်ပါနော်Okay. ကျွန်တော်စိုက်ကြည့်တာပြပါမယ်နော်။ဒီလိုဆိုလို့ရှိရင်တော့ကျွန်တော် okay လေးကျွန်တော်နှိပ်ပြလိုက်ပါ။ဒီလိုဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ software နေရာလေးကျွန်တော်ချက်နှိပ်ပြလိုက်ပါနော်။နှိပ်ပြီးတော့မှကျွန်တော် permission ပေးရဖြစ်ပါတယ်နော်။ဒီနောက်ကျွန်တော်အလုံးကျွန်တော်ချက်နှိပ်ပြလိုက်ပါ။ဟုတ်ပြီလိုက်ပါနော်။ပြီးရတော့ကျွန်တော်အလုံးလေးပြလိုက်ပါ။ Okay. ဒါဆိုလို့ရှိရင်တော့ကျွန်တော် on ဖြစ်သွားပြီဆိုလို့ရှိရင်တော့အဆင်ပြေပါပြီနော်။ဒါဆိုကျွန်တော်ဖတ်နဲ့တစ်ဆက်ပြထပ်ပြလိုက်ပါ။okay ပြီးဆိုလို့ရှိရင်ဒီနေရာမှာကျွန်တော်ချက်ပြနေပြချင်မယ်เนาะဒီလိုဖြစ်ရင်တော့ကျွန်တော်ရတာပါပြီเนาะဒီဖြစ်ရင်တော့ဒီဟိုဘေးဖြစ်ပါတယ်เนาะဒါဆိုရင် banner ပြထပ်မယ်ပြီးတော့ချက် banner ပြထပ်ပြလဲပါเนาะ okay ပြီးကျွန်တော်ဒီနေရာမှာကျွန်တော်က address နေပြလဲပါဆက်နေပြလဲပါเนาะပြီးတော့ဒီမှာအလုံးကျွန်တော်ဆက်နေပြလဲပါ okay ဒါဆိုလို့ရှိရင်တော့ကိုကဒီနေရာမှာ software ထဲကိုကျွန်တော်ဝင်လာပြီးလို့ကျွန်တော်ရပါเนาะ software ရတော့ဆိုလို့ရှိရင်ကျွန်တော်ပြလို့ရှင်တဲ့ဒီ application ပေါ့เนาะကျွန်တော်ဒီ Facebook Messenger ကိုလုတ်ရှင်လို့ရပါเนาะကျွန်တော်ကဒီ Facebook Messenger လုတ်ရတော့ဒီ Facebook Messenger ကျွန်တော်ယူရှင်လိုက်ပါပေါ့เนาะပြီးအခြားဒီ WhatsApp ပဲကျွန်တော်ရပါတယ်เนาะကျွန်တော်ထည့်ပြီးတော့ပါတယ်ကျွန်တော်ဒီတိုင်းကျွန်တော်လုတ်လို့ရကိုကဘယ်ဟာကိုတုံးချင်တာလဲပေါ့เนาะအဲ့တော့စာတစ်ခုတည်းရေးမဆိုလို့ရှင်တော့အဆင်သိပြရမဟုတ်ဘူးเนาะအဲတကယ်တကယ်နဲ့အဆင်ပြေဆိုလို့ရှင်တဲ့စာတစ်ခုတည်းရေးပြီးတော့မှအခြားဒီ application ကိုကျွန်တော်ထည့်ပြီးတော့မှအသုံးပြုရပါတယ်เนาะအဲ့ဒါကျွန်တော်ကဒီ Facebook တစ်ခုပြပေးသားပါမယ်နော်ဒီအခြားဟာတွေအများကြီးရှိပါတယ် WhatsApp ရှိမယ် Telegram ရှိမယ် Instagram ရှိမယ် Line ပြီးလို့ရှိရင်နော်အများကြီးရှိပါတယ် SMS Viber ပါတော့နော်ကျွန်တော်ဒီမှာအများကြီးရှိပါတယ်နော် WhatsApp Business အများကြီးရှိပါအဲ့တော့ဒီထဲကပါတဲ့ဟာကျွန်တော်အကုန်လုံးအသုံးပြုရဖြစ်ပါတယ်နော်ကျွန်တော်ကတော့ဒီ Facebook Messenger ကိုကျွန်တော်ပြပေးသားပါမယ်နော်အဲ့တော့ကိုရေးချင်တဲ့ကိုစာပြောင်းချင်တဲ့စာတို့ဒီမှာကျွန်တော်ရေးထည့်ပေးရဖြစ်ပါတယ်နော်ဒီမှာကိုစိတ်ကြံ့ကိုရေးထည့်ရပါတယ်နော်ကျွန်တော်ကတော့YouTube ပဲကျွန်တော်ရေးလိုက်ပါမယ်เนาะမင်္ဂလာပါပေါ့เนาะအဲ့တော့ကိုရေးချင်တဲ့စာတွေကိုလည်းဒီမှာကိုကအမှတ်ထားလို့ရပါတယ်เนาะဒီနေရာမှာကျွန်တော်နှိပ်ပေးလိုက်မယ်ပြီးရင်ဒီနေရာကိုကျွန်တော်ကြော်ကြားရေးကျွန်တော်ချက်ပေးပေးလိုက်ပါเนาะကဲပြီးဒီမှာဒါဆိုဒါကျွန်တော်ရေးထားတဲ့စာပေါ့เนาะကျွန်တော်ရေးထားတဲ့စာကိုဒီမှာကျွန်တော်ပြန်ကြည့်လိုက်ရပါတယ်เนาะပြီးရင်နောက်တစ်ခုထည့်ရေးပြပါမယ်เนาะမင်္ဂလာပါโอเคကျောဒီမှာဒီလိုရေးထည့်ပြီးတော့မှကျောမှတ်ထားလို့ရပါတယ်เนาะโอเคပြီးဆိုရရှိဒီတော့ကျောဒီကြော်ရလို့ကျောချက်ပိတ်ပြလိုက်ပါเนา
โอเคဒါကတော့ကျွန်တော်ရေးထားတဲ့စာအုပ်ဒီမှာကျွန်တော်ကြည့်ပြရပါတယ်เนาะဒါနှစ်ခုကျွန်တော်ရေးထားတာပေါ့เนาะအဲ့တော့ကိုကြိုက်တဲ့သက်သက်လို့ဒီမှာရေးထည့်ပြီးတော့မှတင်ထားလို့ရတယ်ကိုကြိုက်တယ်လို့ဒီမှာထပ်ပြီးရေးကြမလို့ပေါ့เนาะဟိုပေလိုမျိုးစာအုပ်တင်ထားခြင်းလည်းပေါ့เนาะကြိုက်တဲ့ချင်းကိုပြောင်းလို့ဒီမှာထည့်လို့ရပါတယ်เนาะကျွန်တော်ကတော့ဒီလိုပဲကျွန်တော်ရေးထည့်ပြလိုက်ပါပေါ့เนาะပြီးပြီဆိုလို့ရှိရင်တော့ကျွန်တော်ဒီမှာစိတ်တည်းကိုပြောင်းလို့ရပါတယ်เนาะဒါဆိုလို့ရှိရင်တော့ကိုကဘယ်လိုမျိုးပြောင်းနေတာလဲပေါ့เนาะဒီဘက်ကိုချိန်နေဒါဘာလို့ဆက်မလို့တရားတရားပဲကြော်ထားပြလိုက်ပါဒီဘက်ဆိုလို့ရှိရင်တော့ကျွန်တော်က every time ပေါ့နော်ကျွန်တော်အမြဲတမ်းကြော်ဒီတိုင်းပဲကြော်စားပြနေတာဒါမျိုးရှိရင်လည်းချိန်တိုင်းလားတစ်ခါလဲကြော်ပြနေတာဒီမှာကျွန်တော်စစ်ချိန်ဖြစ်ရွေးချယ်လို့ရပါတော့ဒါကတော့ဒီတက်ထားမဲ့ဆိုလို့ရှိရင်ဒါကတော့အမြဲတမ်းပေါ့နော်ဒီလိုမျိုးသူကပို့ပြီးပဲဖြစ်ပါတယ်နော်အကောင်းဆုံးကတော့မပြောင်းပါနဲ့နော်ဒါတွေကလုံးဝလွတ်ဆက်မလို့ပါဘူးနော်ကျွန်တော်နောက်ထပ်လုပ်ရမယ့်ဟာတစ်ခုပဲပါလို့ဆိုလို့ရှိရင်ဒီညမှာကျွန်တော်ဝင်ပေးထားမှာဖြစ်ပါတယ်နော်ကတဆိုလို့ရှိရင်ကျွန်တော်တို့ home name ပြထပ်ပြီးလို့မှာကျွန်တော်တို့အသုံးပြုရတာပါပြီနော်အဲ့တော့ကို04ဆက်တာလူတွေအစာရေးတဲ့လူတွေပေါ့နော်စာရေးလူတွေကိုကအလုံးအောက်ဆိုလို့ပြပြနာမရှိဘူးနော်ကိုကဘယ်စာရေးရေးထားရှင်လဲရေးထားတဲ့စာကိုသူကကို04 hello hi လို့စာပို့တာနဲ့လို့လို့လောက်သူ့ဇီကိုစာပို့ပြီးတာဖြစ်သွားမှာဖြစ်ပါတယ်နော်ဒါကတော့အလိုလျောက်စာပြန်နှီးလည်းဖြစ်ပါတယ်နော်ဒါတော့အရင်ကအသုံးဝင်ပါတယ်ကျွန်တော်မိသားစုတန်ခိုးရှိလို့ပြန်ပြီးတော့မှညပြေရှင်ဖြစ်ပါတယ်เนาะအဲ့တော့ okay ကိုကမတုံးရှင်လို့ဆိုလို့ရှိရင်ဘာမှဖြစ်ပါဘူးဒီညကိုကျွန်တော်ပြန်တဲ့ပြီးတော့ဒီညကိုပြန်ပြီးတော့မှပြန်ပိတ်ပေးလိုက်ပါเนาะဒီညအွန်တဲ့ဟာလေးကိုကျွန်တော်ပြန်ပြီးတော့မှပိတ်ထားလိုက်ပါဒါဆိုလို့ရှိရင်တော့စာမပို့တော့ဘူးเนาะပုံမှန်တိုင်းပဲကျွန်တော်ဖြစ်သားမှဖြစ်ပါတယ်เนาะ okay ကိုပြန်ပြီးတော့မှစာပြန်ပို့ရှင်ဆိုလို့ရှိရင်ဒီညကိုကျွန်တော်ပြန်ပြီးတော့မှအွန်ပိတ်ထားလိုက်ပါဒါဆိုလို့ရှိရင်တော့အရင်တိုင်းပေါ့เนาะကျွန်တော်ရေးထားတဲ့စာကအလိုလျောက်သူ့ကိုစာပြန်ပေးသားမှဖြစ်ပါတယ်เนาะโอเคอารมณ์แม้เสร็จไปแล้วก็จบเลยมาเลยวิดีโอจบไปด้วยอารมณ์ก็จบไปมาเลยครับเนี่ย